ပြီးခဲ့တဲ့ဗီဒီယိုတွေမှာပြောခဲ့သလိုပဲ preproduction နဲ့ပတ်သက်ပြီးတော့လောအမာတွေရှိတယ်ဆောင်းအမာတွေရှိတယ်ရှောင်းအမာတွေရှိတယ်အဲ့ဒါကိုကျွန်တော်ပြောခဲ့ပြီးသွားပြီပြောခဲ့ပြီးသွားပြီဖြစ်တဲ့အတွက်အခုနောက်ထပ်ကျွန်တော်ပြောပြချင်တာကဘာလဲဆိုတော့ရိုက်ခွေးလုပ်တဲ့နေရာမှာအရေးအကြီးဆုံးက preproduction ပါpreparation ကိုကျွန်တော်အကောင်အကျိုးတင်ပြီးတော့ပြင်ဆင်ဖို့လိုတယ်လောက်ကိုလောက်ရမယ်တခုမှရှောင်လို့မရအောင်အဓိကအရေးကြီးဆုံးဒီဇန်ညွန့်ပဲဇန်ညွန့်ဘယ်လောက်ထိအရေးကြီးတယ်လဲဆိုတာကျွန်တော်အချိန်တော်တော်ကြာကြာယူပြီးတော့ပြောခဲ့လောအမာတွေရှိတယ်မလောအမာတွေရှိတယ် management လောအမာတွေရှိတယ်နောက်ဆုံးတခုခု error ဖြစ်ခဲ့ရင်တောင်မှဘလို့ဖြည့်ရှင်းလို့ရမလဲဆိုတဲ့မတ်သက်ကိုကျွန်တော်ပြောပြခဲ့တယ်အဲ့ဒီအတွက်အရာလုံးကကူပစင်တို့ဖြစ်လာလိမ့်မယ်ဖြစ်မလာခဲ့ရင်တောင်မှကျွန်တော်တို့က plan A ကိုဆုံးသွားတဲ့အတွက်နှစ်မျိုးစရာမရှိဘူးဘာဖြစ်လို့ဆိုကျွန်တော်က plan B ရှိသေးလို့ပြောပြရမယ်ဆိုရင်ဩဘယ်လိုပြောပြမလဲကျွန်တော်ဟို motivational speaker တွေအနေနဲ့ပြောပြမယ်ဆိုရင်တခုပဲရှိတယ် know yourself ကိုယ့်ကိုသိကိုယ့်ကိုသိပြီးသားဆိုရင်ရသွားပြီလေခင်ဗျဆက်လုပ်ဖို့ပဲရှိတော့တယ်ဇလန်းလည်းရှိပြီးသွားပြီအခုဇညုံလည်းရှိပြီးသွားပြီဇညုံကိုလည်းကိုယ်တိုင် plan A plan B နဲ့ဘယ်လိုလုပ်ရမလဲဆိုတာခင်ဗျစီစဉ်ပြီးသွားပြီအမန်နေဂျမန့်နဲ့တွဲပြီးတော့နော်စီစဉ်ပြီးသွားပြီခပြားအနေနဲ့လောက်ရမှာလော့ခ်လောက်ဖို့လိုတယ်လော့ခ်နော်လော့ခ်လောက်ပါဘာဖြစ်လို့လော့လော့ခ်တိုင်းတူလားအဲ့ဒီစဉ်းညွန်းတစ်ခု luck မလောက်ဘူးဆိုရင် client ဘက်ကပြောင်းတာပဲဖြစ်ဖြစ် performance ကအဆင်မပြေလို့ပြောင်းရတာပဲဖြစ်ဖြစ်ပြောင်းမှုတော့ခင်ဗျားမ plan B ရှိပြီသားအရင် video မှာကျွန်တော်ပြောခဲ့တဲ့ plan B ဆိုတာအလကားမဟုတ်ခင်ဗျားလောက်ကိုလောက်ရမယ့်အရာတစ်ခုခင်ဗျားမစဉ်းညွန်းဘလောက်ထိခိုင်မာနေပါစေအချင်းတွေရပြောင်းသွားတာတွေရှိတယ်ဘလို့ပြောင်းရင်ဘလို့လုပ်မယ်ဘလို့လုပ်ဘလို့အကြောင်းအရာတွေဖြစ်လာရင်ဘလို့လုပ်မယ်ဆိုတဲ့ plan B ရှိကိုရှိရအဲ့အတွက်ဘာလုပ်ဖို့လို့လဲ luck အဲ့စဉ်းညွှန်းကြီးတစ်ခုလုံးက luck ချောက်ခဏဘာမှထပ်မပြင်းနဲ့ plan A plan B ရှိသွားပြီ main character main themes ကလွဲပြီးတော့ဘာမှပြောင်းဖို့ခင်ဗျားလုံးဝမကြိုးစားနဲ့ခင်ဗျားလို့ရမှာ lock လော့ချဘလာအဲ့လို lock ချပြက်လိုက်လို့ရှိရင် plan A ပဲဖြစ်မလား plan B ပဲဖြစ်မလားအဲ့ဒါခင်ဗျားစောင့်နေကြရမလို့ sorry ကျွန်တော်ဒီနေရာမှာနည်းနည်းရိုင်းသွားရင်ခွင့်လို့ကျွန်တော်ပြောနေကြတိုင်းမှာကျွန်တော်ပြောလိုက်မိတာအော်ကျွန်တော်ရိုက်ကွင်းထဲမှာလဲကျွန်တော်ကိုယ်တိုင်ကတခါလေးနည်းနည်းကြမ်းတယ်ဗျာအဲ့လိုကြောင့်ထိကောင်းဖြစ်လိမ့်မယ်ကျွန်တော်အဲ့ဒါနည်းနည်းအကျင့်ပါနေတယ်အဲ့တော့အားရခွင့်လို့ပြီအော်ပြောပြမယ်ဆိုလို့ရှိရင်ခမားရိုက်မယ်ရိုက်ညွှန်းကိုစက်ညွှန်းကိုလော့ချလိုက်ဘာမှထပ်မပြင်းတော့လော့ချပြီးတော့စက်ညွှန်းပါပါမှာကျွန်တော်တို့က plan A plan B ဆိုတာရှိလာမယ်။ဒါပေမဲ့ဒီကြိုးရိုးကြီးကနေကျွန်တော်စော့ခွာသွားမှာမဟုတ်ဘူး။အရိကဘာလို့ရှင်းလဲဒီလား။စော့ခွာမသွားဘူးပဲ။တွေးဖီမသွားဘူးပဲ။အဲ့တော့ကျွန်တော်ပြောပြချင်တာဒီစဉ်ညွန်းတစ်ခုလုံးကနေဘယ်ကိုမှတွေးဖီမသွားပါနဲ့။စော့ခွာမသွားပါနဲ့။လှုပ်ရှားရှိရလှုပ်ပါ။တကယ်လို့ဒါ
performer ရဲ့အခက်အခဲကြောင့် actor ရဲ့အခက်အခဲကြောင့်ခင်ဗျာနောက်တစ်ခုပြောင်းရမယ်ဆိုရင်တော့မှမူရင်းဖြစ်တဲ့ဇန်ညွန့်ကနေလုံးဝသွေဖယ်မသွားပါစေနဲ့ကျွန်တော်ပြောပြချင်တာပါအဲ့တော့ခမည်းရဲ့စီစဉ်ထားတဲ့ရိုက်ကွင်းအတွက်ကုန်ကြမဲ့ဘတ်ဂျက်တွေရိုက်ကွင်းအတွက်သုံးရမဲ့လူအင်အားတွေစက်ပစ္စည်းတွေကင်မရာတွေအစလိုက်တွေအစခရူတွေအစမန်ပါဝါတွေအားရအကုန်လုံးဒီကုန်ကြစိတ်ဆိုတဲ့ခေါင်းစဉ်အောင်မှာရှိနေလို့เนาะအဲ့တော့ခမရလှုပ်ဖို့လို့တာဒီဇညွန်းတစ်ခုကိုဒီလိုဒီလိုရိုက်တော့မယ်ဆိုရင်အဲ့ဇညွန်းကို luck main thing ကိုသူဖယ်မသွားစီပဲနဲ့ luck လုပ်လိုက်ပါအဲ့ဆိုရင်ခမရအတွက်ဇညွန်းတစ်ခုဒီပိုင်နေတဲ့အနေထားမှာရောက်နေပါပြီ။နောက်တစ်ခုပြောပြခြင်းပါသေးရဲ့။အဲ့ဒါပါလဲဆိုတော့အဖွဲ့အစည်းတစ်ခုဖြစ်မြောက်အောင်လုပ်ဖို့ပါပဲ။ကျွန်တော်တို့မှာရှိပြီးသားတင်းစမှန်ပါလေးရှိပါတယ်။တော့အမှန်စက်ပစ္စည်းတွေလည်းရှိပါတယ်ခင်ဗျားပါတာခင်ဗျားကင်မရာတစ်လုံးကနေစပြီးတော့ဘယ်လိုအမျိုးအစားကိုပဲရိုက်ရိုက်ကင်မရာ5လုံးဖြစ်ပါစေ10လုံးဖြစ်ပါစေ15လုံးဖြစ်ပါစေအလုံး20ဖြစ်ပါစေခင်ဗျားစောင့်ကြည့်ဆရာမလို့ဟောဆိုခင်ဗျားမှာ main theme ရှိတာ main ကျိုးရှိပြီးတာအဲ့တိုင်ရိုက်သွားအောင်စရေးတယ်ဇညုံကဘလိုဘလိုရိုက်မယ်ဆိုတော့ရေးပြီးတာဘယ်အတားဘယ်တန်အလောက်ကိုပြောမယ်ဆိုတော့ရေးပြီးတာပေးပါဖော်မန့်ကဘလူးသုံးဆောင်မယ်ဆိုတာရေးပြီးသားခုလုံးရေးပြီးသားနော်ဘာဖြစ်လို့အဲ့ဒါလေးကိုပြောပြရတယ်တိလားကျွန်တော်တို့ဒီ scenes ကို lock ချပြီးသားမလို့ဇညွန်းကို lock ချပြီးသားဖြစ်လို့မို့လုံးမချရခင်ဗျအဲ့ဒါလေးလုံးမမရဘူးအဲ့တော့ face to black ဘယ်သူမှပြောင်းလဲလို့မရဘူးခမရခုနိုင်တော့ပြောင်းလဲဖို့မကြိုးစားနဲ့ပြောင်းလဲပြီဆိုတော့ခမရ budget တွေတက်လာပြီပဲအတန်းဆိုလဲအတန်းဖားနေနေရတော့သူနေနေသူရှိတယ် audio technician တွေရှိတယ် lighting master lighting technician တွေရှိတယ်ဒီတိုင်းမရဘူးအကုန်လုံးပတ်သက်ပြီးငားရတာအဲ့အားကြောင့်အစားရဇညုံကိုတစ်ခါတန်းပြီးတော့လော့ချပလိုက်အဲ့ဆိုရင်ဘယ်နေရာမှာဘာလုပ်ရမလဲဆိုသူတို့အကုန်လုံးသိပြီးသားအားလုံးက professional တွေဒီလိုလုပ်ဖို့အတွက်ကိုဒီလိုလေ့လာသင်ယူခဲ့ကြရတာ audio လဲ audio သမားလေးရော lighting လဲ lighting သမားလေးရော cameraman လဲ cameraman သမားလေးရော director လဲ director လေးရောအကုန်လေ့လာခဲ့ရ make up artist make up artist လေးရောသူနဲ့သူလေးလာခဲ့ရတာအလကားမရဘူးအဲ့အတွက်ကုန်ကြစိတ်တွေငွေကြေးတွေရှိတယ်အဲ့တော့ဘာလုပ်ဖို့လို့လဲသိလားခင်ဗျာဒီရိုက်ကွင်းကိုဒီလိုလိုရိုက်မယ်ဆိုတာသိရပြီဆိုတာ ਨੇ lock လုပ်လိုက်ထပ်ပြောမယ် lock လုပ်လိုက်အဆူရပြီအဲ့တော့ခင်ဗျာအတွက်ငွေကုန်လည်းသက်သာမယ်အချိန်ကုန်လည်းသက်သာမယ်လူပင်မှန်းလည်းတက်တာမယ်အဲ့လိုတက်တာရင်ခမရအတွက်ကောင်းကျိုးနဲ့ဆိုးကျိုးနဲ့ဘယ်ဟာများမလဲဆိုတာခမရကိုယ်တိုင်အသိဆုံးဖြစ်မှာပါလုပ်ကြည့်ပါတကယ် reality တကယ် reality production မှာ
ခင်ဗျအဲ့လိုမှမလုပ်ခဲ့ဘူးဆိုလို့ရှိရင်အများကြီးပြောပြခင်ဗျဆန်းကြည့်လိုက်ဗျာကျွန်တော်ပြောတဲ့အနေထားနဲ့သွားကြည့်လိုက်ခုံးကြီးတက်တာသိရမယ်ဒါမှမဟုတ်ကျွန်တော်ပြောတဲ့အနေထားနဲ့တွေ့ဖယ်ကြည့်လိုက်ခုံးကြီးကခင်ဗျထွက်အများခင်ဗျတွတ်ထားတဲ့ခုံးကြီးတွေအများကြီးများသွားလိမ့်မယ်ခင်ဗျတော့ပုံကုန်ကြလိမ့်မယ်အဲ့ဒါအရေးကြီးတာပဲ။အော်ဒါအကုန်လုံးငွေနဲ့လုပ်လို့နေကြတာလေ။ကင်မရာမန်စီရော၊ခူစီရော၊လိုက်တင်သမားတွေရော၊လိုက်တင်ပရော်ဖက်ရှင်နယ်၊လိုက်တင်ပရော်ဖက်ရှင်နယ်ခရူး၊အော်ဒီယိုတက်နီရှင်၊အော်ဒီယိုခရူး။ကျန်တာမပြည့်နဲ့ဘွန်းမိုက်ထိုးတာအစ။တက်နီရှင်ရဲ့အော်လို့စိမတ်ဘူးဆိုတဲ့တဘာဝပတ်ဝန်းကျင်ထိမ့်သိမ့်လို့မရဘူးခင်ဗျကွန်ထရိုးလုပ်လို့မရဘူးလေကအခုတရမျက်နှာနေတိုက်ပါတယ်ဆိုပြီးတော့လေစီးပြောကြိုက်လေရဲ့ flow အတိုင်းပဲ wind flow ပေါ့ air flow wind flow something ခင်ဗျမိုက်ကိုမျောထားပြီမဲ့ဘောမိုက်ကိုမျောထားပြီမဲ့အဲ့ဒီလေကပြောင်းပြန်ဖြတ်တိုက်ပါပြီတဲ့ခင်ဗျာပါသွားလို့မှာခင်ဗျာကိုယ်တိုင်ပြန်နေချိန်မှာ audio technician တို့ဆီလုတ်သွားပါလိမ့်မယ်အဲ့လိုအချက်လက်တွေရှိပါတယ်အော်ဒီဟာတော့လို့ပြောပြအောင်လေဗျဟိုကျွန်တော်ပြောတာတော့ဒါဘူးဆိုအစ်စ်ပြောပြတာပါဒါတွေကလုံးအင်းလုံးအင်းနဲ့ပူပြီးတည်တာပါလိမ့်မယ်တကယ်လည်းလက်တွေ့လို့ကြည့်ပါပြီးတော့ကျွန်တော်နောက်တစ်ခုပြောပြကြပါမယ်ဒီလို production အစအဆုံးအတွက် preproduction production post productionဒီသုံးခုလုံးအတွက်ကျွန်တော်မှာသင်တန်းတစ်ခုလုပ်ဖို့ရှိပါတယ်အားလုံးကျေးဇူးတင်ပါတယ်ဒီနေ့တော့ဒီလောက်ပါပဲနေ့အတိုင်းမှာပျော်ရွှင်စွာနဲ့ဖြတ်သန်းနိုင်ပါစေတဒါ